Yo, what's up? အားလုံးပဲမင်္ဂလာပါကျွန်တော်မရှိဘူးပါကျွန်တော်နေ့ပြပြမယ့်အကြောင်းအလေးကတော့ Facebook မှာဘယ်လို crossposting ရဆိုတဲ့အကြောင်းလေးဖြစ်ပါတယ် Facebook မှာ crosspost မတင်ခင် crosspost ဆိုတာဘာလဲဆိုတဲ့အကြောင်းလေးကိုကျွန်တော်နည်းလေးရှင်းပြပေးချင်ပါတယ်ဆိုတော့ crosspost ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီ Facebook ပေါ်မှာပေါ့နော်ဗီဒီယိုတစ်ပုဒ်ကိုလူ3ယောက်ကပေါင်းပြီးလှုပ်ထားရဆိုပါစို့ဗျာအဲဒီလူ3ယောက်မှာ page ကိုရှိကြတယ်အဲဒီလူ3ယောက်ရဲ့ page တင်မှာဗီဒီယိုတင်မယ်ပေါ့နော်သူတို့3ယောက်ပေါင်းပြီးလှုပ်ထားတဲ့ဗီဒီယိုအဲ့ခါကျတော့ရှင်ဒီဗီဒီယိုလာကြည့်ကြတဲ့ audience ကတယောက်နဲ့တယောက်မတူကြဘူးပထမလူမှာအယောက်300ရှင်းရှိမယ်ဒုတိယလူမှာအယောက်200ပဲရှင်းရှိမယ်တတိယလူမှာကျတော့အယောက်400ရှင်းရှိသွားတယ်ဗျာဆိုတော့ဒီဗီဒီယိုတစ်ပုဒ်ထဲမှာရင်ပဲလူ3ယောက်ကတင်ပြီးတော့ view 3ခုဖြစ်နေလိမ့်မယ်ဗျာဆိုတော့အဲ့လိုမျိုး view 3ခုမဖြစ်အောင် crosspost နဲ့တင်လိုက်မယ်ဆိုလို့ရှိရင်ဒီ page 3ခုမှာရှိရဲ့ view တွေအကုန်လုံးစုစုပေါင်းပြီးတော့ view တစ်ခုပဲထွက်ပြီးရပေါ့နော်အဲ့ဒါ crosspost လို့ခေါ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ crosspost ကိုသူတွေသုံးတင်လဲပေါ့သူတွေသုံးတင်လဲဆိုတော့ကျွန်တော်တို့ဒီ music လုပ်နေတဲ့ artist တွေပြောလို့ရှိရင် content creator တွေ YouTuber တွေ YouTube မှာ video လည်းတင်တယ် Facebook မှာ video တင်တယ်အချို့ content creator တွေရှိရဗျအဲ့တော့ဒီ Facebook မှာတင်တဲ့ခါကြာလို့ရှိရင်လို့ကိုယ့်ရဲ့ page မှာကိုယ့် follower နဲ့ကိုရှိရပေါ့နော်တကယ်လို့ content creator နှစ်ယောက်ကပေါင်းပြီးလုပ်ထားရဆိုလို့ရှိရင်သူ page ကိုကိုယ့် page ကိုမှာ video တင်ထားတဲ့ခါကြာလို့ရှိရင်ကျွန်တော်တို့ view တွေ quite မနေတော့ဘဲနဲ့ view တစ်ခုတည်းပဲပေါ်နေလိမ့်မယ်ပေါ့နော်အဲ့တော့နှစ်ယောက်ပေါင်း collaboration လုပ်တဲ့ဟာတွေမှာဒီဟာတွေကိုသုံးလို့ရပါတယ်ဆိုတော့အဲ့လိုမျိုးပေါင်းပြီးလုပ်တဲ့ video content တွေရှိရဆိုလို့ရှိရင်ဒီ crosspost လုပ်တဲ့နည်းကိုသုံးသင့်ပါတယ်ဆိုတော့ကျွန်တော်တို့ဒီ crosspost လုပ်တဲ့ဘာလို့လဲပေါ့ requirement ပထမဆုံးဘာလို့လဲဆိုတော့အဲ့ crosspost လုပ်မဲ့ page နှစ်ခုဖြစ်စေသုံးခုဖြစ်စေအဲ့ဥစ္စာကိုလူတစ်ယောက်တည်း admin ထားတာအကောင်းဆုံးပါပဲဆိုတော့ဘာလို့လဲဆိုတော့ page နဲ့တင်မဲ့ account တစ်ခုလိုတယ်ပြောလို့ရှိရင်အဲ့ဒီ account ကိုတခြား crosspost လုပ်မဲ့ page တွေက admin ထားပေးဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ Facebook မှာဘယ်လို crosspost တင်လဲဆိုတဲ့ဟာလေးကိုကျွန်တော်ချက်လုပ်ကြည့်အောင်ဆိုတော့ကျွန်တော်အခုလောဆယ် video တစ်ခုထုတ်ထားပါတယ်ကျွန်တော်ရဲ့ဒီ train teaser တချင်းလေးပေါ့နော်အဲ့ဟာလေးကိုကျွန်တော်ထုတ်ထားတယ်megabyte ကဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ချက်ကြည့်ပါမယ် 9.73 megabyte ပဲရှိရဲအဲ့တော့ site ကတေးသေးလေးပေါ့နော်ဆိုတော့ tutorial လုံးမှာဆိုတော့ကျွန်တော် site ကိုတေးသေးလေးပဲထုတ်ထားပါတယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ account ကိုတစ်ချက်ဝင်ကြည့်ပါမယ်okay ကျွန်တော်တို့ဒီမှာ crosspost လုပ်မဲ့ page ကိုတစ်ချက်ဝင်လိုက်မယ်ဒီမှာကျွန်တော်ရဲ့ mishbu page ရဲ့ဒီဘက်မှာ knowledge sharing မှာ mishbu page ရဲ့နှစ်ခုရှိရပေါ့နော်အဲ့ဒီနှစ်ခုကိုကျွန်တော် crosspost လုပ်ပြပါမယ်ဆိုတော့ကျွန်တော် mishbu ထဲဝင်လိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော် page တွေကိုအခုရောက်ရပါပြီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ setting ထဲကိုတစ်ချက်ဝင်လိုက်မယ် setting ထဲကိုတစ်ချက်ဝင်ပြီးလို့ရှိရင်ဒီအောက်ဆုံးနားလေးမှာ crossposting ဆိုတဲ့ဟာလေးရှိရဲ crossposting လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ခါကျတော့ရှင်ဒီမှာ box ကူးကြလိမ့်မယ်ပေါ့နော်ခဏဆောင်မလို့ရှိရင်ကျွန်တော်ဒီမှာadd page ဆိုတဲ့ဟာလေးရှိရဲ add page to crosspost add page အဲ့ခါကျတော့ရှင်ကျွန်တော်ဒီမှာ knowledge sharing မှာ mesh ဆိုရေးလိုက်မယ် knowledge sharing by mesh အဲ့တော့ဒီမှာကျွန်တော်ရဲ့ page ကပေါ်နေပြီဖြစ်ပါတယ်ဆိုတော့အဲ့ဒီဥစားလေးကိုတစ်ချက်လောက် click လုပ်ပေးလိုက် click လုပ်ပြီးလို့ရှိရင်ခဏဆောင်မှလို့ရှိရင်ဒီမှာ next လေးကိုတစ်ချက်နှိပ်ပေးလိုက်ဒီဟာလေးပေါ်လာလိမ့်မယ်အဲ့ box လေးကိုတစ်ချက်တန်းနှိပ်ပေးလိုက်ပါတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ page ကဒီမှာပေါ်နေပြီဖြစ်ပါတယ် okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ page နှစ်ခုကို crosspost လုပ်ရပါပြီဆိုတော့ crosspost ဘယ်လိုလုပ်မလဲပေါ့ crosspost ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ဒီ creator studio ဆိုတာရှိရပါတော့ဒီ Google ထဲကနေပြီးတော့ creatorstudio creator studio လို့ရိုက်လိုက်အပေါ်ဆုံးမှာwww.facebook.com creator studio ဆိုပြီးပေါ်နေလိမ့်မယ်အဲ့လိုတစ်ချက်ဝင်လိုက်ပါပြောလို့ရှိရင်ခဏဆောင်ပါနော်ဆိုတော့အခါကျလို့ရှိရင်ကျွန်တော်ဒီမှာ Sona video clip ကိုတင်ပါမယ်ဆိုတော့ဒီမှာ upload ကိုရွေးလိုက်ရွေးပြီးလို့ရှိရင်ဒီမှာ drain teaser 1ဆိုတဲ့ဟာလေးပေါ်လိမ့်မယ်ကျွန်တော် Sona ဖွင့်ပြတဲ့ video ပေါ့နော်အဲ့ဥစားကိုချက်လောက် open လေးနှိပ်ပေးလိုက်နှိပ်ပြီးလို့ရှိရင်ဒီ video ဘယ် page မှာတင်မလဲပေါ့အဲ့ဒါတစ်ချက်ရွေးပေးလိုက်ဒီ video mesh ကနေတင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ mesh ရွေးလိုက်မယ်ရွေးပြီးလို့ရှိရင်ဒီမှာပေါ်လာလိမ့်မယ်ပေါ့နော်ဒီမှာ create post ဒီမှာတိုက်တယ်ရေးမှာ train mesh ပေါ့ဒီမှာ description မှာစာဖြည့်ပေါ့နော်စာဖြည့်ပြီးလို့ရှိရင်ဒီမှာဘာညာတရကရေးပြီးလို့ရှိရင်ကျွန်တော်တို့ဒီ stat တွေကိုကြော်လိုက်ပါမယ်ကျွန်တော်အမြဲတမ်း post တင်လို့ရှိရင် schedule နဲ့ပဲတင်နေတာရှိရပါတော့ direct publish နောက်လုပ်ထားတဲ့စာလို့ရှိရင်ပေါ့ဒီမှာ schedule ကိုရွေးမယ်ရွေးလို့ရှိရင်ဒီမှာဘယ်နေ့တင်မှာလဲပြီးလို့ရှိရင်ဘယ်ချိန်တင်မှာလဲကိုရွေးပေါ့နော်
ပြီးတော့ကျွန်တော်အရေးကြီးဆုံးအပိုင်းကိုလာပါပြီအဲ့ပါလဲဆိုတော့ဒီမှာ make available to other page ဆိုတာလေးကိုရှိရယ်အဲ့မှာသွားပြီးတော့ကျွန်တော်တို့ crosspost လုပ်မဲ့ page ကို share မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ page မှာဒီမှာပေါ်နေပြီပေါ့နော်အဲ့ဆိုလို့ရှိရင်ဒီမှာ knowledge share မှာ mesh ကိုနှိပ်ပေးလိုက်နှိပ်သွားလို့ရှိရင်ကျွန်တော်တို့ပြန်စစ်လို့ရတယ်ပေါ့နော်ကျွန်တော်တို့ဘာတွေလုပ်ဆရာရှိသေးလဲပေါ့ဒီမှာဆိုလို့ရှိရင်ဖြည့်တာမှန်တယ်ဘာညာ smart ကလာပေါ့ဒီမှာ thumbnail ပဲထည့်လို့ရတယ်ထည့်ပြီးလို့ရှိရင်ဒီ make available to other page မှာလည်းကျွန်တော်တို့ crosspost လုပ်မဲ့ page ကိုအမှန်ချရွေးပြီးဆိုလို့ရှိရင် schedule ကိုနှိပ်လိုက်ပါဒီမှာတရားပြည့်အောင်တော့ခဏဆောင်မနော်ဒီမှာကျွန်တော်တရားမပြည့်လို့လည်းကြာနေရပေါ့ဒီလိုဒီမှာတရားပြည့်သွားလို့ရှိရင်တော့မြန်ပါတယ် okay ဒီမှာတရားပြည့်သွားပြီတရားပြည့်သွားလို့ရှိရင်သူနည်းနည်း process လုပ်သေးရပေါ့နော်အဲ့ဒီ process လုပ်တဲ့ဟာကိုခဏလောက်ဆောင်ပါ okay ဒီမှာ video upload လုပ်ဖြစ်သွားပြီကျွန်တော်ရဲ့ဒီ crosspost လုပ်မဲ့ video ကအခုတင်ပြီးသွားပြီပေါ့နော်ဘယ်နေ့တင်တာလဲဆိုတော့စက်တင်ဘာ23ရက်6:45မှာကျွန်တော်တင်လိုက်တယ်ဆိုတော့အဲ့လေးကိုမှာချစ်လိုက်ပါပြီးတော့လို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့နောက်ထပ် crosspost တင်မဲ့ page ကိုတွားပေါ့နော်ဆိုတော့အဲ့ဒီ page ကိုလည်း creator studio တွေကနေပြီးတော့တွားပြီးဝင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော် Google ကနေပြီးတော့ creator studio ဆိုပြီးတော့ရှင်းလိုက်ပါမယ် okay ဆိုတော့ဒီမှာကျွန်တော် creator studio တွေ့ပြီနှိပ်လိုက်ပါနေပွားလို့ရှိရင်ခဏဆောင်ပါကျွန်တော်တို့ခုဘာလို့ရှာမှာလဲဆိုတော့ကျွန်တော်တင်လိုက်တဲ့ဗီဒီယိုကိုတွားရှာမှာဖြစ်ပါတယ်ဆိုတော့ဘာမှတွားရှာမလဲဆိုတော့ဒီ content library ဆိုတာရှိရပေါ့နော်အဲ့ content library ကိုနှိပ်လိုက်ပါနှိပ်ပွားလို့ရှိရင် video you can crosspost ဆိုတဲ့ဟာလေးကိုတွေ့လိုက်မယ်အဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပွားလို့ရှိရင်ခဏဆောင်မွားလို့ရှိရင်ကျွန်တော်ဒီမှာစောနာတင်ထားတဲ့ဗီဒီယိုတွေ့ပါလိမ့်မယ်အဲဗီဒီယိုပိုင်ရှင်အောက်မှာပေါ်နေလိမ့်မယ် mesh ဘူးဆိုတော့ကျွန်တော်အဲ့အလေးကိုအမှန်ချလိုက်ပါချစ်ပွားလို့ရှိရင်ဒီမှာ crosspost video ဆိုတဲ့ဟာလေးပေါ်နေလိမ့်မယ်ဗျအဲ့ခါကျလို့ရှိရင် crosspost video လေးကိုနှိပ်လိုက်ပါနှိပ်ပွားလို့ရှိရင်ခဏဆောင်မွားလို့ရှိရင်ကျွန်တော်ဒီမှာ dream mesh ပြန်ပြင်လို့ရတယ်ဘာညာ smart လားဒီမှာဆိုလည်းပြန်ပြင်လို့ရတယ် smart လားဘာညာပေါ့နော်အခါကြောက်ရှင်စာရေးပြင်မှုအားဒီမှာတက်တွေထည့်လို့ရတယ်ထည့်ဖို့အောင်ရှင်ကျွန်တော် thumb လေးကိုတိတ်မကြိုက်သေးဘူးဗျာတခြား thumb လေးချိန်နေဆိုလို့ရှိရင်ဒီမှာချိန်လို့ရတယ်ကျွန်တော်ဒီ thumb လေးကြောင်းအသေးစိတ်ကိုတော့နောက်ဗီဒီယိုမှာလာမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာချိန်မှုအားချိန်မှုအားလို့ okay ဝါကြီးငါဘာမှလုပ်စရာမရှိတော့ဘူးဆိုလို့ရှိရင် niche ကိုနှိပ်လိုက်နှိပ်ဖို့အောင်ရှင်အခုချိန်တင်မလားဒါမှမဟုတ်လို့ရှိရင် schedule နဲ့ပဲတင်ပါကျွန်တော်အမြဲတမ်း schedule နဲ့ပဲတင်တယ်ပေါ့နော်ဆိုတော့ schedule မှာ daily ပါရွေးပေးလိုက်ရွေးဖို့အောင်ရှင်ဒီမှာအချိန်ပြန်ပြင်လို့ရတယ်ပေါ့နော်ဘယ်ချိန်တင်မလဲပေါ့ဆယ်နိုင်တင်လိုက် okay အဲ့ဒါလို့ရှိရင်ကျွန်တော်တို့မှာအချိန်တွေပါရွေးပွဲဆိုလို့ရှိရင် schedule နှိပ်လိုက်ပါပြင်ခဏဆောင်ပါ okay အဲ့ဆိုလို့ရှိရင်ကျွန်တော်နောက်ထပ် crosspost တင်မယ်ဗီဒီယိုကလည်းအခုဆိုလို့ရှိရင် schedule လုပ်ပြီးပဲဖြစ်ပါတယ်ကျွန်တော်စက်တင်ဘာ14ရက်မနက်7:00နာရီကိုကျွန်တော် schedule လုပ်ထားပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ republic ဆိုတာရှိရပါတော့အမှသွားပြီးတော့ကျွန်တော် schedule လုပ်ထားတဲ့ post ကိုတွားကြည့်လို့ရပါတယ်ဆိုတော့ကျွန်တော်အပေါ်ကဒီ post ပေါ့နော်ဒီ post ကမူရင်း post ဖြစ်ပါတယ် mesh ဘူး page ကနေပြီးတော့ဒီ dream mesh ကိုတင်တာပါเนาะသူကနေပြီးတော့ဒီအောက်က page ကို cross post ပေးထားတယ်knowledge share mesh ကို cross post ပေးထားတယ်အမှသူကနေပြီးတော့ပြန်ပြီးတော့ cross post ထပ်တင်ထားတယ်ဆိုတော့ဒီ post နှစ်ခုကသူတို့ရဲ့သတ်မှတ်ထားတဲ့အချိန်ရောက်လို့ရှိရင်တက်သွားမှာပဲဖြစ်ပါတယ်ဆိုတော့ cross post လုပ်နေရတော့ဒါပါပဲဒီနေ့ video လေးကြည့်ပြီးတော့ cross post ဘယ်လိုတင်ရမလဲဆိုတာကိုသိသွားလောက်ပြီလို့ကျွန်တော်ထင်ပါတယ်ဆိုတော့ဒီလိုမျိုး knowledge sharing video တွေစိတ်ပြီးကြည့်နေဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ် okay အဲဆိုလို့ရှိရင်ကျွန်တော်နောက်ထပ် video တွေမှာပြန်လည်ဆုံတွေ့ပါမယ်